ရင် Happy Birthday ပါ။နောက်ပြီးတော့ဒီနေ့ product အစ်စ်လေးလည်း launch လုပ်မယ်ဆိုတော့ congratulations ပါလို့ဒီထက်ပိုပြီးအောင်မြင်ပါစေ။ပစ္စည်းအများကြီးလည်းထပ်တော့နိုင်ပါစေလို့မိုးစီးကနေဟုတ်ကျေးဇူးပေးပါတယ်ဟုတ်။မိုးစားကတခါမှကိုရိုင်းကိုကြပါတော့ဒီလိုပွဲတစ်ခုကိုပင်ပန်းခံပြီးတော့ဟိုတိတ်မလုပ်ပါဘူး။မိုးစားအဲ့လိုမျိုးတစ်ခုခုဟိုပွဲတစ်ခုခုပေါ့နော်အဲ့လိုမျိုး activity တစ်ခုလူတွေအများကြီးနဲ့လောက်တာဆိုလို့ရှိရင်ပရာဟိတလွယ်ပြီးတော့တိတ်မလုပ်ဖြစ်ပါဘူး။ဒါပေမဲ့ဒီပွဲမှာကျတော့မိုးစက်လှုပ်ချင်တာပရာဟိတလည်းပါတယ်။ဒါပေမဲ့ဒစိမ့်တစ်ပိုင်းပေါ့နော်။အဓိကတော့မိုးစက်နဲ့အတူကိုချရတဲ့သူရောကိုချတဲ့သူတွေအကုန်လုံးစုပြီးတော့ပေါ့နော်ပပမမိတ်ဆွေအားအစအကုန်လုံးတစ်ချိန်နဲ့တစ်ပြိုင်နဲ့မှ celebrate အတူတူလှုပ်ချင်လို့ဒီပွဲကိုကျင်းပဖြစ်တာပါရှင်။ချစ်ဖို့လည်းရန်ကောင်းတယ်ပြီးတော့မိုးဆက်ကအဲ့လိုသူလှုပ်ချင်တဲ့အရာတွေအများနဲ့ဖန်တီးနိုင်မှုဆိုတာအရင်ရှိတယ်ပေါ့နော်။နောက်ဘုခနလိုဒီလို brand တွေတခုထုတ်ပြီးတော့ပေါ့နော်။ခုနကဒီနေ့ဆိုလည်းသူ shower gel ကို launch လုပ်မယ်ဆိုတော့အဲ့လိုဆိုတော့သူ့ရဲ့ပေါ့နော်စီးပွားရေးအမြင်တွေအရင်သဘောကျတယ်။ပြီးတော့အရင်လည်းချစ်ဖို့ကောင်းတယ်။ကိုယ့်ရဲ့တငယ်ချင်းတကယ်တငယ်ချင်းညီအမတွေလိုပဲဆိုတော့သူ့ဘဝမှာလည်းသူလည်းအရင်စိတ်ထားကောင်းတဲ့တငယ်ချင်းလေးဆိုတော့ဟောဆက်သူအကောင်းဆုံးပဲဖြစ်စေချင်တယ်အကောင်းဆုံးလည်းပဲရစေချင်တယ်အကောင်းဆုံးလည်းပိုင်ဆိုင်ချင်တယ်အော်ဟိုအဲ့လိုဘဝကိုထလှပပပျော်ရွှင်ပြည့်စုံစွာနဲ့ရှောက်လန်းတာမြင်ချင်တယ်ဆိုတော့အဲ့လိုဘဝမျိုးပိုင်းဆိုင်ပါစေလို့ဆုတောင်းတာပဲသမီးကလည်း surprise present လေးပေးချင်တယ်အဲ့ဒီဘာတရက်နဲ့တညစီစင်းအဲ့ပစီကားကိုဆွဲပြီးယူလာခဲ့တာဘယ်လိုဆွဲလာကိုယ်တိုင်ဆွဲလာဟုတ်ကဲ့ဝါဝင်းရှေဆိုင်နဲ့ဟုတ်ကဲ့ပါအမမိုးဆက်ဝိုင်ဒီနှစ်မွေးနေ့ကနေမှာပါတော့စပြီးတော့မှဒီပညာလုံးမှာရောစီဝိုင်မှာအားလုံးကျွတ်တက်ပါစေလို့ဟုတ်ကဲ့အမမိုးဆက်တက်ကြရတော့ရှေ့ပါစေပြီးတော့ wish you all the best ပါ have a blast thank you right ပါလေကြိုင်မှာပထမဆုံးစပြိုင်တဲ့ဘက်မှာ तू आ मिस ဖြစ်တယ်အဲပြီးတော့တကယ်ကို miss တယောက်ရဲ့ခန္ဓာကိုယ်အနေစချိုးစအရက်မောင်း perfect ပြောစရာမလိုဆိုတော့တဲ့သဘောကျရင် miss ထဲမှာပါတယ်ဟုတ်လားဟိုအလုပ်လဲ तू စူးစမ်းရတယ်ဟိုမဆက်ရင်သဘောရမ်းကြရတယ် तू ကတကယ်ပါပဲမဆက်နေဟိုယောက်ျားလေးသာဆိုရင်သူ့လို main ခလေးမျိုးမဆက်နေရွေးချယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆိုင်ရဲ့နိုင်တော်နေပါပါဒီလိုဒီကောင်ဒီ YGW အဲတောင်းပေါ့နော်အဲ့မှာမိုးဇက်ကအဲကလေးတွေကို indoor ကစားကွင်းလေးတစ်ခုလှူဒန်းထားပါတယ်အာဒီ idea ကတော့မိုးဇက်နှစ်ဆင်ဒီမိဘမဲ့ကလေးတောင်းတွေတော့ကြည့်ရခါမှာကလေးတွေကဆော့စရာမရှိဘူးအားလက်ချင်နေမှာသူတို့အိမ်နေမယ်ဒါမှမဟုတ်လဲကိုပတာကိုပေါ့နော်ဖက်နက်တွေပစ်တာတို့အဲ့လိုမျိုးလောက်ပဲဆော့လို့ရပါဘောဒါမှမဟုတ်လဲသူတို့ကိုထိန်းနေဆံမရည်နဲ့စကားတွေပဲပြောနေတယ်အားကြောင့်မိုးဇက်ကဒီနှစ်ကျတော့အဲကစားကွင်းလေး indoor လှူလိုက်လို့ရှိရင်သူတို့ကစားဖို့တစ်ခုရှိမယ်အချင်းချင်းလည်းကစားလို့ရမယ်ပြီးရခါမှာ indoor ဖြစ်တဲ့အတွက်ဖုန်နေတဲ့တွေမပေးဘူးလူးနေစရာမလိုမညက်ပတ်ဘူးပေါ့နော်အဲ့တော့ယူရလိုက်တာပါ။ဒါချစ်တဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ပြီးတော့ဒီလိုစောင့်ကြည့်နေတဲ့ MC ရဲ့ပရိသတ်တွေရောပေါ့နော်ပြီးရဲ့ခါမှာမိုးဆက် birthday wish လုပ်ပေးတဲ့ MC ပရိသတ်တွေအားလုံးလည်းအထူးပဲကျေးဇူးတင်ပါတယ်အထူးသဖြင့်မိုးဆက်ရဲ့ဒီပွဲကိုဖြစ်မြအောင်လို့ကြိုးပမ်းပေးတဲ့Jason Hello ဒီချိုမခိုင်ပြီးရဲ့ခါမှာမိုးဆက်ရဲ့ဒီ manager မတိုးသူတို့တွေအကုန်လုံးကိုအထူးအထူးကျေးဇူးတင်တယ်ပြီးတော့ပွဲတက်လာတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်ရှင်